အော်တိုဘာလ17ရက်ကနေ16ရက်နေ့အထိတပတ်အတွင်းတနင်္လာနေ့တဲ့အစည်းအဝေးကိုတင်ဆက်ပါတော့မယ်ရှင်ဒီအစည်းအဝေးကိုဒိုဝဲဝက်ဖွဲ့စည်း理ကစူးစီးတင်ဆက်ထားတာပါနိမလည်တိုင်းဒိုဝဲခိုင်အထဲကမြို့နယ်၃ခုမှနေထိုင်တဲ့နိုင်ငံသားတွေထွက်ခွာကြဖို့တက်ကောက်စီအစိုးရကညွှန်ကြားထားပါတယ်လုံခြုံရေးချင်းတွေကြောင့်လို့ဆိုပြီးဒိုဝဲလောင်းလုံနဲ့တရချောင်းမြို့နယ်မှာနေထိုင်တဲ့နိုင်ငံသားတွေကိုထွက်ခွာဖို့ညွှန်ကြားထားတာပါ အဲ့ဒီမျိုးနယ်ဒီမှာနိုင်ငံသားသားအချို့ဟာကုမ္ပဏီဖွဲ့ပြီးအခြေချနေထိုင်ကြပါရတယ်။နိုင်ငံကူးလက်မှတ်နဲ့ဗီဇာတက်တမ်းရှိနေသေးရင်အဲ့ဒီမျိုးနယ်တဲ့အတွခုကလွှဲရင်အခြားမျိုးနယ်တွေမှာပြောင်းရွှေ့နေထိုင်လို့ရတယ်လို့တက်ကောင်စီရဲ့ဒိုင်းဒေသကြီးလူမှုရေးဝန်ကြီးဦးရင်ထွေးကဆိုပါရတယ်။အမေရိကန်တန်ယုံကလည်းသူတို့နိုင်ငံသားတွေအဲ့ဒီနေရာတွေကနေအမြန်ဆုံးထွက်ခွာကြဖို့အော်တိုဘာလ14ရက်နေ့ကအတိအပထုတ်ပြန်ထားပါရတယ်။ လောင်လုံးမြို့နယ်ကြောက်စင်ကျေးရွာကအုတ်ချွေးမှုအဖွဲ့ဝင်တရအော်တိုဘာလာ7ရက်နေ့ကတနက်နေ့ပြည်သက်ခံလိုက်ရပါတယ်။အသက်60ဝန်းကျင်ရှိအုတ်ချွေးရဖွဲ့ဝင်ဦဥဥဟာရွာလေးကနေအိမ်ကိုဆိုက်ကဲနဲ့ပြန်လာတဲ့အချိန်မှာဆိုက်ကဲတစည်းကအနောက်ကလိုက်လာပြီးပြစ်သွားတာလို့ဒေသခံတွေကပြောပါတယ်။ဦဥဥဟာစတေမာလာ9ရက်နေ့ကပြည်သက်ခံလိုက်ရတဲ့သဘောက်စိတ်ကျေးရွာအုတ်ချွေးမှုဦးစော်မျိုးဦးနဲ့တဖွဲ့တည်းဖြစ်ပြီးကြောက်စင်ရွာဒေသခံတွေထောက်ခံစာလူရင်သူစီမှာတွားယူရတယ်လို့ဆိုပါတယ်။ ဦးယီဦးမသိဆုံးမီကာလမှာတော့ထောက်ခံစာရေးမပြေတော့ဘူးလို့ဒေသခံတွေကပြောပါရယ်။နေရှိမှာဘုံပေါက်တဲ့အတွက်ဒရန်ရရှိခဲ့တဲ့လောင်းလုံးမြို့နယ်ကမျောကင်းကျေးရွာအုတ်ချွေးမူရဲ့ဇနီးဖြစ်သူဟာအော်တိုဘာလ14ရက်နေ့ကတည်ဆုံးသွားခဲ့ပါရယ်။ကမျောကင်းကျေးရွာအုတ်စုတောက်ကြပြင်းကျေးရွာရှိအုတ်ချွေးမူဦးထွန်းမင်းရဲ့နေရှိမှာစက်တင်ဘာလ22ရက်နေ့မှာပတ်ကွယ်မှုဖြစ်ပွားခဲ့ရာ အတတ်၁၃နှစ်အရွယ်ကလေးသူသေဆ hey? ုံးခဲ့ပြီးဇနီးဖြစ်သူဒေါ်ကြည်ထေခေါ်ဒေါ်မီစုတန်ယာရရှိခဲ့တာပါ။ဘုံပေါတာကျောက်တန်ယာပြင်းထန်ရရှိခဲ့တဲ့ဒေါ်ကြည်ထေဟာဒွေစင်းုံကြီးမှစေကူတော်မှုခံယူနေရင်းသေဆုံးသွားတာဖြစ်တယ်လို့ကျေးရွာနာရေးကူညီမှုအသင်းတာဝန်ရှိသူတို့ကဆိုပါတယ်။ဒွေခရိုင်မအော်တိုဘားလ15ရပ်ကနေ24ရပ်နေအထိဆယ်ရက်တာလျှက်ဆက်မြေခြင်ပိုင်းပြတ်တော့မယ်လို့သိရပါတယ်။အဲ့ဒီဆယ်ရက်အတွင်းညနေ9နာရီကနေ ည၈နာရီခန့်တွင်မီးတုံးနှင့်အောက်ဆူအလိုက်အလှည့်ကျမီးပြတ်မဲ့လို့လျှက်စထုတ်လုပ်ဖြတ်ပြူနေတဲ့ Patrie and Tran Company တာဝန်ရှိသူကဆိုပါတယ်ဒဝေခင်လျှက်စမီးအတွက်တဘာဝတန်ဝေဖြတ်ပြူပေးနေတဲ့ဇော်ရီကတန်ဝေပိုက်လိုင်းကိုနှစ်စင်လုတ်နေကြဂန်ဖြူရှက်ဒေါင်းလုံးမှာဖြစ်တယ်လို့ဆိုပါတယ်ဒီလိုပိုက်လိုင်းပိတ်ထားတဲ့အချိန်မှာလျှက်စခွဲယုံတွေမှာရှိတဲ့ဒီဇယ်ရန်မီးဆက်တွေကနေအလှည့်ကျဖြတ်ပြူပေးနေမှာဖြစ်တယ်လို့ Patrie and Tran Company စီကနေသိရပါတယ် တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့မိုးလေဝသအခြေအနေတွေကြောင့်တနင်္သာရီတိုင်းမှာအော်တိုဘာလကုန်အထိမိုးကြီးနိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကလည်းသိရပါဗျာ။တောင်တရုတ်ပင်လယ်ပြင်မှာမုန်တိုင်းအရှိန်ရှိနေတာလာနီညာအားကောင်းနေတာတွေကြောင့်မိုးနှောင်းကာလမှာမိုးကြီးနိုင်တယ်လို့မိုးဇလဌာနတိုင်းဦးစီးမှုကဆိုပါရတယ်။လက်တလုံးမိုးတဲထန်စွာရွာနေတာက BNN နိုင်ငံကိုဖြတ်သန်းတိုက်ခိုက်သွားတဲ့ပူပိုင်းမုန်တိုင်းရဲ့အရှိန်ကြောင့်ဖြစ်တယ်လို့မိုးဇလကထုတ်ပြန်ထားပါဗျာ။ ပုံမှန်ဆိုရင်မုတ်တုံလီယာအော်တိုဘာလာ20ရက်နေ့ဝန်းကျင်မှာမြန်မာနိုင်ငံတောင်ပိုင်းကနေစုတ်ခွာလေးရှိတယ်လို့ဆိုပါရတယ်။ဒါပေမဲ့လက်ရှိဖြစ်ပေါ်နေတဲ့မိုးလေဝသအခြေအနေတွေကြောင့်အော်တိုဘာလာဂုံထီမူးကြီးနေတယ်လို့ခတ်မှန်းထားတာပါ။ဒီနေ့နိုင်တိုင်းတဲကခြေခံပညာကျောင်းသူကျောင်းသား35000ကျော်ကိုကိုဗစ်ကာကွယ်ဆေးထိုးပေးမယ်လို့တာဆရာဌာနရေးစီကနေတီးရပါရတယ်။ကျောင်းတွေပြန်ဖွင့်တဲ့အချိန်ဆိုရင်ကိုဗစ်ကူးစက်တာတွေမဖြစ်အောင် ကောက်ကွယ်စည်းထိုးပေးမှဖြစ်ပြီးစေထိုးမဲ့နေရက်ကူတော့မသိရသေးဘူးလို့တိုင်းပညာရေးမှုယူငါတာဝန်ရှိသူကဆိုပါရတယ်။စိုးရအောင်ပုတ်ကလေးကကြောင်းတဲ့ဖုန်းတော်ကြီးတင်ပညာရေးကျောင်းတွေမှာရှိတဲ့အသက်72နှစ်နဲ့အထက်ရှိတဲ့ကျောင်းသားကျောင်းသူတွေကိုထိုးပေးမှဖြစ်တယ်လို့ဆိုပါရတယ်။တိုင်းကျမရေးဦးစည်းဌာနကတော့တရုတ်နိုင်ငံထောက်စိုင်းနိုဘတ်ကောက်ကွယ်စည်းထိုးပေးမှဖြစ်ပြီးလက်ရှိမှာတော့စေးရီမရောက်လာသေးဘူးလို့အော်တိုဘာလ10ရက်နေ့ကပြောပါရတယ်။ မြန်မာ့လေတပ်စခန်းဌာနချုပ်ကဝေယမရေပြင်လက်တွေ့ပြကတ်လေ့ကျင့်ခန်းကိုအော်တိုဘာလ17ရက်ကစပြီး17ရက်နေ့ထိပြုလုပ်သွားမယ်လို့ထုတ်ပြန်ထားပါဗျ။အဲဒီရေပြင်အရန်ရက်ဖြစ်တဲ့အော်တိုဘာလ15ရက်အထိသတ်မှတ်ထားတာပါ။ကျုံးစုရေပြင်ရှိကလာကျွန်းနဲ့ကျော့စင်ရဲ့အကြားမှာမင်းကကနေညနေ8ရက်ထိပြကတ်လေ့ကျင့်မယ်လို့ဆိုပါရယ်။လက်နက်ပြကတ်လေ့ကျင့်မဲ့အေရီးယားထဲရင်းရင်းနေသင်းမိုးတွေငါဖန်းတာဖျက်တန်းတော့လာတာတွေမလုပ်ဖို့တားမြစ်ထားပါဗျ။ မြေကြောစုတဲ့ပင်လယ်ကြေးရွာတွေမှာလျှက်စစ်တယူနစ်ကိုငွေကြက်တထောင်ဝင်းကျင်အထိဖြစ်သွားပါပြီ။ဘုတ်ပြင်းမျိုးနယ်ပင်လယ်ထဲကကျွန်းပေါ်မှာရှိတဲ့ကြိမ်မဲတောင်ရွာမှာဆိုရင်အရင်ကလကလျှက်စစ်တယူနစ်ကို900ကျပ်ကနေအခုနောက်မှာတော့1000ကျပ်ဖြစ်သွားတယ်လို့ဒေသခံတွေကဆိုပါတယ်။အလားတူအလက်မန်းရွာမှာလည်းလျှက်စစ်တယူနစ်ကို850ကျပ်ောက်ခံနေတယ်လို့ပြောပါရတယ်။တနင်းသာရီတိုင်းထဲကခရိုင်မျိုးကြီးတွေမှာပုဂ္ဂလိကကုမ္ပဏီကြီးတွေကလျှက်စစ်မီထုတ်လုပ်ဖြန့်ဖြူးနေပြီးအလန်းဝင်းနေတဲ့ကြေးရွာတွေမှာတော့ ဒီစက်မီစက်သေးတွေနဲ့တနိုင်တပိုင်ဖြန့်ဖြူးနေကြတာဖြစ်ပါတယ်။လျှက်စစ်မီပေးနေတဲ့တနိုင်တပိုင်လုပ်ငန်းရှင်တွေကတော့စက်သုံးစီဈေးတက်နေတဲ့အတွက်လျှက်စစ်ယူနစ်ဈေးနှုန်းတိုးမြင့်ောက်ခံတာဖြစ်တယ်လို့ဆိုပါတယ်။ခရိုင်မြို့ကြီးတွေမှာတော့တစ်မြို့နဲ့တစ်မြို့မတူပေမဲ့လျှက်စစ်တယူနစ်ကို248တက်ကနေ900တက်ဝန်းကျင်ထိောက်ခံနေတာပါ။ကျေးလက်ဒေသတွေမှာလျှက်စစ်ဈေးနှုန်းတက်နေတယ်လို့မြင်းမြို့ပေါ်မှာယူမီတာခဈေးနှုန်းတွေလည်းတက်နေပါဗျာ။ အရင်ကရီဒီယိုနစ်ကို1500ကျပ်ပဲကောက်ခံရတာကနေအော်တိုဘာလာတရက်နေ့ကစပြီး1800ကျပ်ဖြစ်သွားတယ်လို့ဒေသခံတွေကပြောပါရယ်။မြို့ပေါ်ကရက်ကွက်အချုပ်မှပုဂ္ဂလိကလုပ်ငန်းရှင်အချုပ်ကရေပိုက်လိုင်းတွေတက်ဆင်ပြီးအခကြေးငွေနဲ့တောက်သုံးရေဖြန့်ဖြူးနေတာပါ။မြို့မြို့မှာရေတဲကားတွေနဲ့ရက်ကွက်တီထက်လှည့်လည်ရောင်းချနေတဲ့ရေကားတွေလည်းရှိပါရယ်။လက်ရှိမှာတော့ရေကားတွေကလာရောက်ရောင်းချတဲ့ရေစေးနှုံတွေနဲ့တတ်သွားတယ်လို့ဒေသခံတွေကဆိုပါရယ်။ တောင်တုံးရောင်းချသူတွေကတော့73စီစီးတက်နေတဲ့အတွက်ရည်စည်းပါတက်ရတာဖြစ်တယ်လို့ပြောဆိုကြပါဗျ။တနင်္လာနေ့တိုင်းကနေရေထွက်ပစ္စည်းတင်ပို့မှုကအမေရိကန်ဒေါ်လာ35သန်းကျော်ရောက်ကြသွားတယ်လို့သိရပါဗျ။2020 2021ဘန္နာနှစ်မှာအမေရိကန်ဒေါ်လာ312သန်းကျော်ပဲတင်ပို့နိုင်ခဲ့လို့အရင်းဘန္နာနှစ်ထပ်ရွနေသွားတယ်လို့ငါလုပ်ငန်းဦးစီးဌာနစည်ရင်းတွေအကြသိရပါဗျ။ 2019-2020ဘဏ္ဍာနှစ်ကရေထွက်ပစ္စည်း348တန်ခိုးတင်ပို့နိုင်ခဲ့တယ်လို့သိရပါဗျ။အဲ့ဒီတင်ပို့တဲ့ပမာဏဟာပြည်ပကိုဓာတ်ရိုက်တင်ပို့ရောင်းချတာနဲ့ရန်ကုန်ကတဆင့်ပြည်ပကိုတင်ပို့တာလည်းပါဝင်ပါတယ်။ကံဝေငါးဖမ်းလှေတွေအချိန်စောပြီးရနာလိုက်ရလို့ဒီလိုရေထွက်ပစ္စည်းတင်ပို့တဲ့ပမာဏကျသွားရတာဖြစ်တယ်လို့တိုင်းပြည်သားကြီးငါးလုပ်ငန်းဦးစီးဌာနကတာဝန်ရှိသူကပြောပါဗျ။ပင်လယ်ထဲငါးမဖမ်းရရသည့်အဖြစ်ငါးသားပေါက်ရသည့်ဖြစ်တဲ့ ကြွန်ဇူလိုင်နဲ့ဩဂုတ်လကိုသတ်မှတ်ရကနေတက်ကောင်စီလက်ထက်မှာတော့မေကြွန်နဲ့ဇူလိုင်လကိုပြောင်းလဲသတ်မှတ်ခဲ့ပါရယ်ကော့တောင်းတီတာမှာဝိုင်းကြီးချုံ၅ဖန်းလှိနဲ့ကင်းမုံ၅ဖန်းလှိအများဆုံးဖြစ်ပြီးအဲ့ဒီလှိတွေဟာမေလလောက်မှ၅အထိမိများတက်ကြတယ်လို့ဆိုပါရယ်၅အထိမိများတဲ့အချိန်မှာ၅ဖန်းခွင်းပိတ်လိုက်တဲ့အတွက်ရေထွက်ပစ္စည်းတင်ပို့မှုကလည်းရော့ကျသွားတာဖြစ်တယ်လို့တိုင်းတီတာကြီး၅လုံကံဦးစည်းဌာနကတာဝန်ရှိသူကပြောပါရယ် နော်ဝေသူတည်တနာတင်ပေါ်ရဲ့လေးလာတွေးရှိချက်တွေအရာငါးတပေါက်ရသည့်အပြင်ငါးဦးရဲ့အချိန်မှာပါငါမဖက်မတာငါတန်ရာဇာတာရီရှီထိမ့်သိမ့်နေမှာဖြစ်တယ်လို့ဆိုပြီးအချိန်တလစောပိတ်ခဲ့တာဖြစ်တယ်လို့မြေခိယန်ငါလုပ်ငန်းအဖွဲ့ချုပ်တာဝန်ရှိသူတူကပြောဆိုထားပါဗျာရီထွတ်ပစ္စည်းတင်ပေါ်ရမှာဒဝယ်မြိတ်နဲ့ကော့တောင်းကနေတင်ပေါ်တာဖြစ်ပါတယ်ကော့တောင်းကတဆင့်တင်ပို့မှုက80ရာခိုင်နှုန်းကျော်အထိရှိတယ်လို့တိုင်းဒေသကြီးငါလုပ်ငန်းဦးစည်းဌာနစီကနေသိရပါဗျာ ဒရင်တွေကိုစပ်ပြောပြသွားပါမယ်ရှင်။သတင်းကြော် ያ သည်နှိက်ကနေပြီးဖြစ်ပေမဲ့ဒဝယ်မျိုးကသင်္ကန်းဆိုင်တွေအယောင်းဝင်နေနေစေဖြစ်တယ်လို့သိရပါဗုဒ္ဓဘာသာရဲ့ delay ထုံနှံ့ရတန်ガတော်တွေဝါဆိုပါကတ်ပြီးသတင်းကြော်လာပြနေကနေဒဇောင်မုံလာပြနေအတိကထိန်သင်္ကန်းဆက်ကပ်လူဒန်းလေးရှိတာပါ။ဒါကြောင့်မို့သတင်းမကြွမီကာလမှာသင်္ကန်းပိရိခယာတွေရောင်းသွက်လေးရှိပါတယ်။ဒါပေမဲ့ခုနှစ်မှာတော့ရင်နှစ်တွေရဲ့ရောင်းအားထက် 90ရာခိုင်နှုန်းလောက်ကျဆင်းသွားတယ်လို့တင်ငမ်းပိရိခေရာပစ္စည်းဆိုင်အချို့ကညည်းတွားကြပါတယ်။လက်ရှိမှာကိုဗစ်ကပ်ဘေးနိုင်ငံကြီးနဲ့ကြံ့ငွေတန်ဖိုးကျဆင်းနေတာဆတဲ့ကြီနေတွေကြောင့်ကထိန်တင်ငမ်းကတ်လူတော်ကိုအကျဉ်ယုံပြီးပဲလှုပ်လာကြတဲ့အတွက်တင်ငမ်းရောင်းအားကျတာဖြစ်တယ်လို့စိုင်းရှင်အချို့ကဆိုပါတယ်။တင်ငမ်းရောင်းအားကျသွားတယ်လို့ပဲသတင်းထုတ်ကာလာမှာမီးထွန်လေးရှိတဲ့မြိတ်ဒေသထွက်လက်လုံမီးရင်တွေလဲဈေးကွက်ပြတ်မဲ့အခြေအနေနဲ့တုံနေရတယ်လို့ပြောဆိုနေကြပါတယ်။ ငိတ်မြို့မှာပြုတ်လုံနေတဲ့လက်လုံမီးရင်တွေဟာအရင်နှစ်ကလည်းကိုဗစ်ကပ်ပေးကြောင့်အောင်နှဲပါခဲ့ရာအခုနှစ်မှာလည်းစတေးဟုံမြို့နယ်တပ်မှတ်ထားတဲ့အတွက်မီးလက်လက်ရောင်းချဖို့အတွက်ခက်တွေ့နေရတယ်လို့လက်လုံမီးအိမ်ရောင်းနေသူကပြောပါရယ်ခုလိုနာဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါရရှင်တောသားရှင်များအမှန်မှချမ်းသာပြီးကိုဗစ်ကပ်ပေးကိဝေးနိုင်ကြပါစေလို့ဒွေဝဲဝိုင်းတော်သားများကဆုမွန်ကောင်းတောင်းလိုက်ပါရရှင်